ကောဇာတကရေ 南阿罗新面面的这个话，要给报告多少人帮助伊。秘密的进讲，结果外面阿头家的微博的那八万那六万嘛，微博的那八万那，格么长时间越来越古家，把这进讲啊，结束了全部个，其他别的也无把内地人的，石头他内那那看结束表演，好家按到不对上，怎么办？等等的丫头。 ဒီပရိသတ်သမုပ္ပတ်သင်္တန်တရားမှာဒီနေ့ဟောကြားရမယ်အကွယ်အကွင်းကမနေ့ကတော့မှမိမိတို့ကိုပုံချခဲ့တယ်နံပါတ်၁မိမိတို့ခန္ဓာကိုယ်မိမိတို့ပြန်ပြီးတော့ဉာဏ်ဆိုင်လိုက်တဲ့အခါမှာဘဝရဲ့ခန္ဓာရဲ့ပစ္စည်းဥစ္စာရဲ့လို့ဒီလိုသုံးမျိုးကိုတွေ့တယ်ဘဝရဲ့ပစ္စည်းဥစ္စာရဲ့ဆိုတဲ့ဒီနှစ်မျိုးက ဘာကြောင့်ဖြစ်တယ်လဲလို့ဆိုလို့ရှိရင်အဓိကအားဖြင့်တော့ကံကြောင့်ဖြစ်တာဘာကြောင့်ဖြစ်မလဲကံကြောင့်ဖြစ်တယ်ဒီဘဝနဲ့ပစ္စည်းဥစ္စာပေါ်မှာကံကိုအာကိုပြီးတော့ယုံကြည်သက်ဝင်ပြီးတော့နေမယ်ဆိုရင်ဒါကိုကမ္မတက္ကဋဉာဏ်လို့ဒီလိုဆိုပါညာလဲဘဝရဲ့ပစ္စည်းဥစ္စာဒီနှစ်ခုပေါ်မှာ ကံကြောင့်ဖြစ်တာပဲလို့သက်ဝင်ယုံကြည်ပြီးတော့နေရင်ဒါကိုဘာညာလဲကမ္မတက္ကဒါညာအလဲကောင်းမှရှိတယ်ပစ္စည်းဥစ္စာယုတ်ခန္ဓာလူဘဝရဲ့လူခန္ဓာခန္ဓာကိုခန္ဓာရဲ့အပေါ်မှာသက်ဝင်ယုံကြည်ပြီးတော့ဒီခန္ဓာ၅ပါးယုံနာနှစ်ပါးတို့ကိုဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးတဲ့ဝိပဿနာဘာဝနာအလုပ် ကျင့်ကြံပွားများအားထုတ်လို့ရှိရင်တော့ဒုက္ခခံသိချုပ်ငိမ့်တဲ့နိဗ္ဗာန်ကိုရောက်မှာပဲလို့သက်ဝင်ယုံကြည်ရင်သစ္စာနုလောမိကလည်းဘာညာလဲသစ္စာနုလောမိကလည်းနံပါတ်၁ကဘဝရဲ့အပေါ်မှာပစ္စည်းဥစ္စာရဲ့အပေါ်မှာသက်ဝင်ယုံကြည်လို့ရှိရင်ဘာညာလဲဘယ်လိုယုံကြည်တာလဲဆိုရင်သူတို့နှစ်ခုဟာတခြားကြောင့်ဖြစ်တာလားကံကြောင့်ဖြစ်တာ ကံကြောင့်ဖြစ်တာပဲလို့သက်ဝင်ယုံကြည်ရင်ဘာညာလဲကမ္မတက္ကဋညာနောက်ဆုံးအလယ်ကောင်းမှာကျန်တဲ့ပါလဲခန္ဓာအဲ့ဒီခန္ဓာ၅ပါးယုံနာနှစ်ပါးတို့ရဲ့ဖြစ်ပျက်ကိုရှုမှတ်ပွားများလို့ဖြစ်ပျက်မြင်ဖြစ်ပျက်မုံဖြစ်ပျက်ဆုံးလေဆိုရင်ဒုက္ခခံသိချုပ်ငိမ့်တဲ့နိဗ္ဗာန်ကိုရောက်မှာပဲလို့သက်ဝင်ယုံကြည်ရင်ဘာညာလဲဒါဖြင့်ကိုယ်ခန္ဓာပေါ်ကိုဉာဏ်ဆက်လိုက
ကမ္မတက္ကဒညာလည်းကောင်းမှကျန်တဲ့ခန္ဓာအဲ့ဒီခန္ဓာကိုဝိပဿနာဘာဝနာအလုပ်ကြံပွားများအားထုတ်လို့ဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်တွေဆုံးသွားရင်တော့ဒုက္ခခတ်သိချုပ်ငိမ့်တဲ့နိဗ္ဗာန်ကိုရောက်မှာပဲလို့သက်ဝင်ယုံကြည်ရဲ့ဒါဖြင့်ဒီဘက်ကဘဝနဲ့ပစ္စည်းဥစ္စာရဲ့အပေါ်မှာသက်ဝင်ကံကြောင့်ဖြစ်တာပဲလို့သက်ဝင်ယုံကြည်တဲ့ကမ္မတက္ကဒညာကလောက
lo doka kate chonye ne ne bango yong ma be lo te wei yong ji bi lo anto de nyanga tisa nulomi ganya edi tisa nulomi ganya le te chate ma la lo ka de ma dame di kama te keda nyanga lo ka duwe ma ba pye ni le le lo ka duwe ma
Desna nulomiga nyanga longa ye abien beko twepo yan juza de nyan soe mawa. Nabi longa ye abien be mashini de nyanga banyan le soe. Desna nyan keisa nyan keda. Dini tandana kai di te yau ye twaya lang bionida. Tandana kai de te yau ye. Nabi di kamat de keda nyan bo mada yadi biro ni me soe twelu yawa. Desa nulomi ka nyambo ma yadi biro ni me soe twe miau ya lansa wo yau ni de soe mamla. Twe miau gwada ka be che ma twe miau gwada le be nyango ya yin twe miau gwada le soe desa nyan keisa nyan kada. Desa nulomi ka nyan ne desa nyan keisa nyan ha mtu u sura tabo pauta. Desa nulomi ka nyan ga anuloma nyan wo pyo. Ba nyan le? Anu loma nyan ye shi ka nyan ga tacha nyan la me nyan la. O me nyan yao ye loka ye pepe yao kwa ble. Bien pe yao kwa bi. E ayo ayo tiya asen dai dwaja ma pshete dwe nyao. Ye ne dira ka ra oma dwe go po cha ya me tiya ro ka kamat taka da nyan a chao ma be. Ba nyan chao le. Eri kamat taka da nyan go angu bi ro tada wa dwe ha tandara wu senye ma jen le lepa pi toa bi ro ni malum yang nai ne a chao wu di ne chou po bi ro ho cha. Da go be bu mi bouda ba za wen du ro zen pi cha de mi mi do do de bouda ye wa da a se a ma go lai na ni de bouda ba za wen du ro zen ni lu ko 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 ten chi ni chao wu li. Di kamat takada nyango pya biro tandana wusin yaga ma twa miao nain bong go duba loudan go che khan biro di daga nama di kwa cha leime lu di lu tepon pao ta. E da jau mo lu duba loudan di hu do sula gama wibin ga loudan di tana ro go. Hon biyo do mu ge de te ya pan shin pi do mu do miya swa paya a namo da ta tong jeng yu so shi ko mu so kro lai kya ya a. ဘုရားရှင်ကိုရောမြတ်ကြီးဟာနမောတတ္တသာသရှိသောပါဠိကတာလင်္ကာယုဆိုလျက်ရှိခောပူဇော်ဖူးမြောမှန်လျောကတော်ပြကြတဲ့နာထိုဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ပရိသတ်သမုပ္ပံဒေသနာတော်ကြီးကိုပါဠိမဖယ်မြန်မာသံဃာတဲ့တဲ့နဲ့ကျေးဇူးပြုဝေဟောကြားတော်မူခဲ့တဲ့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ညံတော်ကိုလည်းပူဇော်တဲ့အနေနဲ့ထိုဆရာတော်ဘုရားကြီးရေးစီတော်မူခ
ရှင်ရှုရမျောလို့ဆိုလိုက်တာနဲ့တပြိုင်နဲ့ဘယ်ကိုညာဆိုင်လိုက်ရမလဲဆိုရင်ခန္ဓာကိုညာဆိုင်လို့ဒါလေးကိုပြောပြီးသားအဲ့ဒီလင်္ကာပိုက်ကလေးကိုခန္ဓာညာရောက်ရုပ်ဆိုပြီးတော့ခန္ဓာပေါ်မှာညာရောက်ပြီးသဘောပေါက်သွားတယ်ဆိုရင်အနည်းဆုံးဆင်ဟာဆူလာတော့တာပါဆင်တော့ရောက်အဲ့မလို့တဲ့ညာဖြင့်ရှုမျောပါဆိုခန္ဓာပေါ်နဲ့ညာနဲ့ရှုလဲရှုလိုက်ကောခန္ဓာပေါ်မှာဘဝရဲ့
ဒီခန္ဓာငါးပါးခန္ဓာငါးပါးယုံနဲ့နှစ်ပါးဆိုတဲ့လူခန္ဓာကိုစမြင်လိုက်ရလူခန္ဓာကိုမြင်လဲမြင်ကောခန္ဓာငါးပါးကယုံနဲ့နှစ်ပါး
Eri kana ngapa yonan na bago a jang a jule selese lego tandara shi sonye tandara nau sonye lu namiu malaula ke tandara shi songa a tei kalaga sabi biso ban tandara nau songa biso ban kalaga nebiro naga kalago eri lu e tuani ra pide e dwe jang tandara shi sonle kana pisengu soji lai belo somele wei za ye ka umba dang kan jang yonan bo အတိတ်ကနေပဲရောက်လားပြစ္ဆုတ်ပါဘုရားအေးပြစ္ဆုတ်ပံကာလရောက်လာတော့ငါအတိတ်ကပြုတ်ပြင်ပေးလိုက်တာလေဝိဇာယင်ခန္ဓာနဲ့ဥပါဒံကံတရားတွေပဲထိုဝိဇာယင်ခန္ဓာနဲ့ဥပါဒံကံတရားတွေကအကြောင်းမြောက်ပြီးတဲ့အခါမှာအကြောင်းပြုတ်ပြင်ပေးလိုက်တဲ့အတွက်ကြောင့်အကျိုးတရားလို့ခေါ်တဲ့ယုံနာခန္ဓာတွေပြစ္ဆုတ်ပံကာလမှာပေါ်လာရသလားမလာရဘူးလားဒီလိုကြည့်လိုက်တော့အပြင်အကြောင်းတရားတွေမှာလဲထ
ဒီလိုလေမဆိုးသင့်ဘူးဆိုသင့်ရလားဆိုးသင့်ပါဘူးကိုကဘာကိုမြင်နေရမလဲမြင်ပါဘူးဘုရား။
ကဲဒါပြင်မေးမယ်ကွာအလိုလိုဖြစ်တာမဟုတ်ဘူးဆိုရင်ထားပါတော့ထားဝရဖရာဖန်ဆင်းရှင်ပြုပြင်ပေးလို့ဖြစ်တာလားလို့ဆိုပြန်ရင်လေအေးဘလူကိုမြင်လိုက်ရမလဲအဝိဇာယင်ခံဥပါဒံကံအဝိဇာယင်ခံနဲဥပါဒံကံအဝိဇာဟာထားဝရဖရာလားဟုတ်ပါဘူးတဏှာဟာထားဝရဖရာလားဟုတ်ပါဘူးဥပါဒံဟာထားဝရဖရာလားပါလေဓမ္မတက်တက် ကံဟာလဲထာဝရဖရာမဟုတ်ဘူးဓမ္မတက်တက်ဓမ္မတက်တက်သဘောကိုမြင်နေတဲ့အတွက်ကြောင့်ဓမ္မတက်တက်ဟာအဝိဇ္ဇာတဏှာဥပါဒံကံနာဖြစ်တယ်ဒါဟာထာဝရဖရာမဟုတ်တဲ့အတွက်ကြောင့်ဒီလိုလဲမဆိုတဲ့ဒီလိုလဲမဆိုသိမ်ဘူးထာဝရဖရာဖန်ဆင်းတာမဖြစ်နိုင်ဘူးတရားဘာတွေကိုမြင်နေလဲဆိုတော့တရားကိုယ်သဘောတွေကိုမြင်နေတဲ့အတွက်ကြောင့်ဒါဖြင့်တရားကိုယ်သဘောတွေကိုမြင်တဲ့အတွက်ကြောင့်
Jaha bale ko khanna phit sin ko ko nyan ne ti lai ya de atwa jaw ko sait the ma ati nyan le shin twa bon le hote de mla da yaw myan swa phaya she ko do mye ji ga be be lo hote de taittha yarana thau so bi do tautan ta khu hote tha taittha yarana ayu wala de phit paw la chin tiya thana lo dilo deibe shi ai da ayu wala de ye tiya thana phit phit paw la chin tiya thana thau myo ba na myo le Nampak dekat, betul jauh kita leh suro. Pupu kita hidup. Yang kita yang beri dampak kalau tukan wan adukan, tukan wan beri dampak dedi. Pupu tersebut yang wan tukan beri nale kanza de, tukan china gule kanza de, tukan senye gule kanza de, adukan tukan china senye muda gule kanza ya de sura dihe de. Betul jauh leh lumi ini, tercuba tamana biamana dekat. Pupu kita hidup. Siapa lukai de, kacang kacang. Siapa pukai deh? Ajaung kan, ajaung china senyir deh, kuah china dalam kuah cha bula. Tercah suai cha dalam kan suai cha. Enak ayu wara demiu, ayu wara demiu. Nau tercah jadu, di depan tang idra ni mana hidu deh. Di hari hari tercah jauh pida lah, panzen sen panzen lo pida lah. Panzen sen panzen lo, pida apa esole? Ayu wara deh kuah loga mami siu lah. Naku no, tercah kan, betul jauh pida deh, kan jauh. Kau nampu betul luar cara le, kanggo luar cara le, tercuh kan betul gol luar cara le, panzen sih gol luar cara le, tercuh tu apa gol dia lor, begol luar cara le, tapi dah, ahidu abis ya, tapi longsor no, dang tu cina hudam ya le di, cina sih hudam ya dua ha, betul jang pih de lezoi, ahidu abis ya, jang mesti bawa gua, tak sih muka, jang mesti bu, tak sih muka lo, benam yo le, ayuara, domyo. Nampak tega, betul jangpi, betul gol luai cha. Nampak ni juara temaga, bah gol luai cha. Eh, panzen sih gol luai cha. Nampak tu, bogo juara temaga, eh, tak sayang mulu luai cha. Kita pun mimiru berteman. Buddha pada wenye di kan luai cha deh, baim. Eh, ale Buddha, wah Buddha kapal deh, tiga ya tanah ni deh. Dan eh juara aji dikubur, juara ye dia deh. Dalam lu mungkin siapa yang pihak ini galai hoare, kama wari datara dayti temari, dia boda pada wenye. Kama wari, ada apa dayti le? Kang luai cara, dekah kama, dekah makang lu bawa, dekah makang lu bawa, dekah luai macam apa? Jadi apa nak tu tiada pihak lu dalam biau la. Tapi dia usaha boda wada ayah, kang luai cara, kang yang pihak, gugur kena pihak sih, jile jile kau balik, wajah yang kang ubada. Kanjau, yang nampol, betul jang pihal. Tapi asam pihal ni, gua tuji lagi. Pihal ni gua tuji lagi. Eh ni asam pihal ni gua tuji lagi. Bila tu bawa mah, ojo dah ada. Wei Zai yang kahana, ubah dah ni pihal ni lah. Nampol, hala. Wei Zai sura di jalan mabih mula. Tanah sura di jalan kemeh mula. Ubah dah sura la. Eh dah aku temu dua buku. Kanjau ni susu pihal ni ni biola. Eh dah aku biola. Hala mula. Kanggo luai macam ni, di kan dia tu, kan sura ga lupa, kan yang pi dah tu, macam mula tu, ni do jangwa tu, mana, ni do jangwa tu, tu ojo tadi ayah dia piang ni, tu ojo tadi, eh piang ni deh, guni bawa dia di ini deh, mahu luar sini mahu di cakap, cina ni mahu nyiup pi ni, hala mula, tapi dia ni dia lupa doa tadi pi ni dalam pi ulah, betul luai cakap. Macam ni ni, menyi menyo pun ada. Di kong pujian lo, di kong pasul lo, di kong balu lo, sudah macam apa?
อเชกันเว้มาชีนี่แหละสิทธิ์ฐะกูเปลี่ยนไปไหลหอดมะล่ะอเชกันสิทธิ์ฐะกะอวิสัยยังขันธ์ได้อุปาทานนี่กันนี่อุปาทานนี่ลิอวิสัยยังขันธ์ได้อุปาทานดิสิทธิ์ฐะกูมันไม่เปลี่ยนเปลี่ยนลุชิ้นๆเตียงลุกไปโลยาบ่ครับเบ้อมันไม่ญิญญุดิไอ้นี่ตายาล่ะบ่มะล่ะมันตายาบ่ญิญญุล่ะบ่มะล่ะบ่ผิดโลแหละอเชกันกวาหะนี่แหละอนิสงจองอลุคลิทุกกูจี้ไม่เปลาะเนี่ยหอดมะล่ะ ดาหาปิ้วเปลี่ยนตําเลยสวยอารมณ์โลกด้วยมาฉันตามะล่ะไม่ฉันตาวุเอ๊ะดาหมดโลพุทธวาระก็อายุวาระนี่ผิดบ่ล่ะจริงอาจารย์เตยบรรณบ้าได้เลยนัมเบอร์1ก็บดุจองโลล้วยล้วยชาดะนัมเบอร์2ก็บดุจองโลล้วยชาดะนัมเบอร์3ก็တော့ไต่ไฉนผู้อเหตุอปิเสียอาจารย์ไม่ใช่หรอกกว่าอาจารย์เย็นแล้วไม่ใช่หรอกกว่า ไต่ไฉนหมดทุกข์บาโลดีโลโซได้อายุวาระ3မျိုးไม่ใช่หูล่ะสิล่ะมิมิတော့พุทธบาลาวินัยก็นัมเบอร์1กังโกล้วยชาได้อบายมาป้านี่ดล่ะไม่ป้าหูล่ะกังโกล้วยชาดาไม่มั่นมูล่ะโซดเลยมั่นมาเลยไม่มั่นมูล่ะตู้โกอุ้ชุบชาได้อบายป้าได้ล่ะป้ามาป้าหินปี้ส่งเลยโลโซနိုင်มาเอ้ดีมาจี้ขันธ์ภิเษงโกจี้อวิชชายิงขันธ์อุปาทานถ้าก็บาเลยอุ้ชุบชาตู้ อวิชชายังขันธ์ได้อุปาทานก็บาลุเตตู่แหละบตุก็อุ้ชุบทากันเตียะก็ตะชาละอลุโลวะล่ะเอออุ้ชุบทาตู่ก็มาไม่ก้าวอุ้ชุบลุเตตู่ก็ก้าวมาอูล่ะถ้าบาเดี๋ยวไม่รู้ตัดตวาริยะดีนี่ตะชาเนี่ยต้วยเนี่ยล่ะดุขะเนี่ยต้วยเนี่ยล่ะถ้าดุขะผิดเส้นกูขันธ์ผิดเส้นกูธรรมนีลันจองอะยะญานเนี่ยชุ่มเหมี่ยวไล่ได้อบายนี่บาเว้ยหอดมะล่ะญานเนี่ยชุ่มเหมี่ยวไล่ได้อบายนี่ ญานเนี่ยชุ่มเหมี่ยวไล่ได้อบายนี่ญานเนี่ยชุ่มเหมี่ยวแล้วลูกกันเตียะก็ปิดชาลูกยุคนั้นขันธ์อะไรโกดีนี่ยะนี่ดล่ะไม่อยากอูล่ะถ้าตะชาละขันธ์ผิดเส้นเอริขันธ์ผิดเส้นก็นี่พี่တော့กันเยสิทธิ์เยอุตุเยอาหารเยอาจารย์เตียะก็บรรณบ4บามันเนี่ยดิหลูยกปုံตนันนี้หาบดุจองผิดละล่ะแกนจองผิดละล่ะกันสิทธิ์อุตุอาหารอาจารย์เตียะ4บาก็ป้องสุบิญญิญญุญญุเนี่ยปิゅเปลี่ยนเลยปิゅเปลี่ยนไล่ก็ดีบวชลูกบวชลูกปုံตนันน
ไอ้ตัวกันเตียงก็ปิ้วเปลี่ยนไปเลยเปลี่ยนเนี่ยด้วยจากน้องก็ปิ้วซิยุษาผู้ตะเมียเลดิแลไถ่เต็นตะหลอกชั้นตาพี่รอมะลาอูล่ะถ้าติชะดีบวชมาเนาะปิ้วซุบังกาละมาเอ๊ะไอ้นี่โหลชั้นตาเลยจ้ะบวชแลปิ้วซุบพี่รอลาตะละมะลาอูล่ะบวชปิ้วซุบลาจินหาแลตะชาจองเมล่ะกั่นหย่องเมล่ะกั่นหย่องเมปิ้วซิยุษาดิชั้นตาลาจินก็แลบดุจองมาเลยบดุล้วยชะนี่ ล้วยชะโลก็มาได้โลก็สู้ลุยาบ่ครับแท้หมดโลพุทธวาทพุทธะเยบาตาวินตุรสินนี้เยตันนามะทิกขะเนชีกังโกล้วยชะทิกขะเนชีนอกกับบาเปี่ยวนี่เอ้กิเลสตาเปี่ยวกังกิเลสกังอะหลุนักขุเปียวมามาเมเนาะดาเมพุทธบาตาวินนี่ก็บาโกตาล้วยชะนอกกับบาเปี่ยวกิเลสตาเปี่ยวไอ้เหรอบลูเปียวมะเลยอ๋อกังกิเลสตาดิจอก กิเลสตาတွေကပြုပြင်กิเลสตาတွေချက်လဲနေလို့ကံကလည်းလိုက်လုပ်ပေးနေရတယ်။กิเลสตาတွေချက်လဲလို့ကံကလိုက်လုပ်ပေးနေရတာ။ဒါပေမဲ့ကံတရားကြောင့်ကံတရားကြောင့်ဆိုပြီးကံကိုယ်သာလွှဲချနေလို့ကံကလည်းတကယ်တမ်းသာပြောရမယ်ဆိုရင်တော့သူဟာအပြစ်မြင်ခံနေရတယ်တဲ့ကြောင့်စိတ်ကတော့ပြည့်နေတော့ဟုတ်တယ်မလား။နောက်ကกิเลสตาကကြိုးကင်နေတာဘာဖြစ်လဲ။မထင်ရှားဘူးဖြစ်နေတာ။အိုးအဲဒီတော့မိမိတို့ကပြုပြင်စ
ကိလေသာတရားတွေကပြုပြင်စီမံကံတဲ့ပြုကိလေသာတရားတွေကတိုက်တွန်းလို့လွှမ်းမိုးလို့ကံတရားကပြုလုပ်ပြီးပြုလုပ်ပြီးတယ်အတွက်ကြောင့်တတ္တဝါတွေဘဝရဲ့ခန္ဓာရဲ့ပစ္စည်းဥစ္စာရဲ့ဆိုပြီးပေါ်လာရသလားမလာရဘူးလားအေးအဲ့ဒီလိုပေါ်လာပြီးတဲ့ပေါ်လာတဲ့ဆိုတဲ့ပစ္စုပန်ကာလမှာလေဒီဘဝဒီခန္ဓာကြီးတာယာဖို့ဆိုပြဖို့ပြည့်စုံစေဖို့ရန်ဆိုပြီးတော့ထပ်ပြီးတော့အလောက်ကနေလောက်
khana nga ba ko ma ya u la pisi yau sa de ko po ma la u la e po na pi de kha di bwa ye sa ye taw ye ni ye than ye wo ye si ye pi le si bu yan ga le pa la da la ma la u la pa la bian ne a twa chang a lou kai ni lou ya da la ma lou ya u a lou kai ni lou tha ga kan a lou kai ni lou tha ga pao lou lou a di bai piao ni de a di bai piao ni de a lou lou tha da lu mien de hote ma la Alo lo ta ko ta mien na ga kan ko yong chi de tu kan ko a ko de
Aku aku dah le. Nak main ya, sedih ku sedih mah. Konnya konnya lila, tu muk dah lah nala lor. Tui kau mian mian senyian tungtan ni dek kiri dah main mabau. Hola, dah mulu kama wadi bade le. Tada dah, dek si. Shadu le mala, buda bade awun le mala. Kango lono a kango, aku lono a jine dek lu sulu dek tu bo. Hola, allah jama doa bilo tensha dek. Tui kau mian mian ni dek, naga kiri dah main mah. Biaw ni dek lama biaw la. เออแต่ยังไม่รู้ที่ข้างหน้าว่ายุ่งหนักหนาบ้านเนี่ยเพราะว่าข้างหน้าพี่สิโยซาเรียลาเรเชิดกามาแล้วก็มันเหนียบดูหาบ้าเพลเลยสิ่งที่มีมีด้วยสิ่งที่มาเวียนน้องเสียนี่เลยสุดเลยกิเลสตาเตียเลยสิ่งที่เราไม่ใช่หัวละสิ่งกูเสียนสิ่งที่ท้าประตูบ้านเลยกูบ้านสิ่งที่ท้าเนี่ยนวลสิ่งที่ท้าเฮ้ยนี่กิเลสตาเตียเลยก็ส่งสอนในโลกนั้นด้วยว่าเลยสายตัววิญญาณที่วิเศษด้วยชามาพี่แม่พี่สมมาพี่แม่สูบีด้วยชานี่อะไรไม่ใช่หัว ชาลากาจะชาลากันเดียร์ละนักการนี้ไปใจตรงนี้ละก็ประตูเรียบร้อยเลยได้เพียงกูขันอากรมากี่ลีตานเนี่ยกันเนี่ยกี่ลีตานเนี่ยกันเนี่ยเอชเล่แบบบีร์นี่เส้นนี่เด็ดเลยอย่างนั้นตัวอะไรเสียดูการียาวยาวอะไรมาเจ้าอย่างบุล่ะลงงานกันจะสามเอฟุ่งเดือดหุ่นมีอะไรลงยาอะไรมาเจ้าอย่างบุล่ะถ้าไม่ไม่พิสูจน์บังการละมาหรอลงได้เอาเมียนาเลชีเดะมาเอาเมียนาเลชีเดะเอาเมียนาก็ไม่ใช่บุล่ะมาเอาเมียนาเลย ลงลีบีต่อติกาลากับพิสุบังกาลาอย่าลาบยานเนี่ยข้าจะรับพิสุน่าชีดลูกมาพิสุน่าก็ไม่ใช่หูละอ่านลงอ่ะรับพิสุมาไม่ละมาพิสุน่ากูไปคุยงอยู่บีต่อกิเลสตาเตียรีกาตัดตัวเด็กกูเห็นเส้นนี้เสร็จทั้วเว้ยเอาละลงลีบีต่อติกาลากับพิสุบังกาลาอย่าลาเนี่ยกันเดียกับพิชามาไปเลยหูละพิชาไปเลยทั้งกับประตูกาไข่ลูกกิเลสตาเตียกาไข่ลูกอวิชาเย็นขันอุบาทันสุดเลยกิเลสตาเตียรีกาไข่ลูกกางกับพิชามาไปเลยหูละ เป็นยาโกบีชาไข่ลูบัวลูบงโกเป็นไม่ชาไข่มูละลูบงเป็นเล็บเป็นอะไรก็วิจารยิ่งขนาดเนี้ยอุบาทันเตียรีกันลูบงมาลูบงโกชาไปเลยเป็นบงชาไปเลยลูบงยาวมาลาวละยาวลาเลลาโกประตูยาวยาวละกันยาวประตูยาวเลยกันยาวยาวลาบีกันยาวยาวลาบีลูสุดาเนี้ยดูไปเนี้ยเอริกันเตียโกอุชุกทาระกะกิลิตากันเตียโกอุชุกทาระกะ กิเลสตาก็อุชุกตาเด็ดจริงๆน้องจังหวะนี้ไปดูเฮ้ยอะไรกันวะเฮ้ยอัตเลชีอังลูกไรกว่าสุดาเลยไปดูเลยกิเลสตาแต่ชีเจนาดีกิเลสชีเจนเนี่ยโคตรงอัตเลชีเจนเนี่ยด้วยจังชีอาชีจังลูกเดียดูลูกเขยตาลามลูกเขยวะชีเจนาก็กิเลสตาชีอังลูกเดียดลูกชาก็แกกิเลสตาเนี่ยแกเนี่ยบาดเจ็บนี่เลยตัวนี้เด้อเนาะทีนี้อัตเลไม่ชีวะที่ก่อนตัวอังลูกไรกว่าสุดาตัวอังลูกไรหาไปดูเลย แกชัดชัยอะไรวะที่ก่อนตัวนี้เนี่ยบังเนี่ยเลยจะตัวเอาตีมาได้เลยหูละแต่ผมมาตีเรื่องมาตีเอาเนี่ยเสียทาร่าขณะกูเองอาจจะเงยตัวเองเลยช่วยอยู่ตรงนี้เนี่ยมันทาร่าไม่ใช่หูละโอ้นาราชีทุกข์ได้ยินไม่ใช่หูละตีเปล่าประตูลูกทาร่ากางอะไรวะประตูใครลูกเอ้กิเลสตาที่กิเลสตาที่ยังกับตุ้มยันตานามาลากูตานาวแต่เพียงกูก็ไม่เสียเมตุอาบมาเลย สิเทมาเบเทมาเลยกิเลสตาสุราดีเบเทมาวาเลยสิเทมาอ๋อสิเทมาที่ชาติเราโกงในเสียเมตุละแกแล้วมัวตัวกองหน้าไปกูไปพยานในเตียนในตาในตมีในสวยในนิ้วในเบียวบ้าบ้านในตัวลิจารณ์แล้วมาบอกเธอตัวบังในโซโกกาบีมได้บุละการใช้ชาติชาลักการละพามากองการมากองนะกิเลสตามากองนะเราจะเอามันเบียวพามากองนะเลยการมากองหูหีการสู้ละ เขาเดาไม่ละการโซเลโซเลก็บาดเจ็บเลยบรรลุวันนี้เลวเลยท่าเลยกิเลสเป็นมาเลยแต่ช้ามาละเย็นเว้ยมาละจีชิบัวละเจ้าเดียร์มันเนี่ยมาดีกิเลสตาเดียร์ดีเว้ยกิเลสตาเดียร์ดีก็เลวท่าเว้ยแต่แค่นั้นเลดวยขันเลยอะเราบาดเดียร์เลยกันการขันอะไรเว้ยเขาเดาไม่ละแกเห็นการโซโมมองจ่าเลยไอ้มาเลยจูซี่จูเนียเลยมะกอมมะกอมโซวาดได้เนี่ยไม่ดีกันเลยมะบ้าอุลาบาละบาเลยโซบีละบาเลวแต่ช้าละเยรียชีละ เยอะบ้างนะเยอะก็ชักหามาเว้ยประตูกันเนี่ยออกมาประตูกันเนี่ยช้ามาเลยกี่เลดานี่แต่ช้ามาแต่ช้ากันลาลาลาเย็นเวงอ่ะปีเลยปีอ่ะคนลุกเลยช้าที่ลุกเลยหิวโถมันโถลุกแล้วโถละเช่นยังเลยหิวเบาบาบิโลเลยเลยหิวโถเนี่ยรู้บาบิโลเลยหิวโถเนี่ยคนลุดีลุลุเบียวเนี่ยรู้คนลุดีลุลังก็เย็นเวงอ่ะกี่เลดานะ ก็คนในเซมก็ดูข้ามไปเมื่อสุดเดียวทุ่ดีแต่ชาติมาชีดาละสิเทมาชีดาเอริเตียก็แต่ชาติยาละกิเลสตาเตียละ
ဒါဖြင့်ရင်တွင်းမှာရှိနေတဲ့ကိလေသာတရားတွေဟာအင်မတန်ဆန်းကျင်အောင်လုပ်ပေးနေတာသူတို့ပဲစိတ်ကိုဆန်းကျင်အောင်လုပ်ပေးနေတာတခြားတရားတွေလားကိလေသာတရားတွေစိတ်ကစိတ်ကလေးဟာဖြူဖြူစင်စင်လေးပါစိတ်ကဘာသရမိတံဘိခဝေယထေယိတံစိတ်တံဖြူဖြူပြက်ပြက်ဖြူဖြူတစ်ဖြက်ဖြက်တောင်းနေတယ်ဆိုပဲစိတ်ကလေးရလေဖြူဖြူမှန်ကန်သောစိတ်ဟာဘယ်စိတ်လဲမေးဘဝင်စိတ်ဘယ်စိတ်လဲ အဲ့ဒါပုဂ္ဂိုလ်တတ္တဝါတစ်စုံတစ်ယောက်မှာမှန်ကန်ဆုံးသောစိတ်ပဲသူကရိုးရိုးလေးပဲသူကပျိုးပျိုးပြည့်ပြည့်တပျိုးပျိုးတစ်ဖက်ဖက်နဲ့တောက်ပါပြီးတော့နေသလားမနေဘူးလားအဲ့ဒါအိတ်နေတဲ့အခါအိတ်မောကြအိတ်ပြောနေတဲ့အခါမှာအဲ့ဒါသူပုံမှန်စိတ်ဟုတ်တယ်မလားအဲ့ဒီပုံမှန်စိတ်သေးကိုပဲလောဘကဝင်လာရင်ယူလို့ခြင်းနဲ့ဟိတ်ရခြင်းနဲ့ဟိတ်ခင်နဲ့ဟိတ်မွင်နဲ့ဟိတ
ဘာကိုပြုပြင်ရမှာလဲစိတ်ကိုပြုပြင်ဘာကိုပြုပြင်ရမလဲစိတ်ကိုပြုပြင်တဲ့အခါဝိပဿနာဘာဝနာအလုပ်လုပ်တာတခြားလားစိတ်ပြုပြင်တာဒါနဒါနလုပ်တာလဲဘာကိုပြုပြင်တာဒီလားဆောက်တည်တာလဲတမထဘုရားလုပ်တာလဲဝိပဿနာလုပ်တာလဲစိတ်ကိုပြုပြင်မှာတချို့စိတ်ကိုပြုပြင်မှာပို့ဆိုးသွားတဲ့သူတွေရှိသေးတယ်ဟုတ်တယ်မလားစိတ်ကိုပြုတချို့အရေးတောက်တတ်တဲ့လူတွေတမင်လူတွေတော့မပြောပါဘူးဗျာအရေးတောက်တ
မပြောပါဘူးဦးစင်ရိတ်တာဦးစင်တရားစခန်းမှာဟာလာကြတာတော့အဖိုးကြီးတွေလေတော့လူတွေပဲထားပါမြို့ကလူတွေမပြောပါဘူးထုတ်ကြီးတွေကိုယ်ထုတ်ကိုထမ်းပြီးတော့အဲ့ရလေကြီးတွေထမ်းပြီးမလာဘူးလားဟာပြောပြောရွှင်ရွှင်လေးစထားတရားဝလာတဲ့နေတော့တော့ပြောပြောရွှင်ရွှင်နဲ့လာကြပြီးတော့တရားတွေပါတယ်တရားအားထုတ်သူ့စိတ်ထဲမှာဘလို့နေတယ်တော့မသိဘူးပေါ့ဗျာပြန်သွားတဲ့နေမျိုးရောက်ပြီဆိုကိုယ့်အဲ့ရလေးကိုထမ်းပြီးတော့ပြန်လမ်းလေကောင်ရောက်ရင်အထုတ်ကိုလမ်းဘေးချပြီးတော့ထလက်ကာထားတဲ့တဲတဲဝင်းထိုင်တော့တာဟုတ်တယ်မလားဟောလာပြောတယ်ကိုနီးစက်တယ်တကားတော့ကလည်းဘုန်းကြီးယောဂီတွေကြည့်ပြောတယ်မားကြီးလိုလေလို့ဟာကိုထန်းတော့တယ်မှာဟိုတလက်ကားတဲ့တဲတဲရောက်နေတယ်အထုတ်ကြီးတွေပြေးချတယ်ဘယ်ကြောင့်မှပြန်လာလဲဆိုဈေးတော်ကြောင့်မှပြန်လာတယ်ဟာတရားထိုင်ရပြန်လာတယ်ဘယ်ထဲရောက်နေလဲအတိုးချပြီးတောက်တော့လာပဲရှိဘူးလားရှိလားဘသူလဲစိတ်ကြီးစိတ်စိတ်ဒီစိတ်ကမပြတ်ဘူးလေဟုတ်တယ်မလားကိုနကတော့ယဉ်ကျေးအောင်တော့ဒါနသီလသမထဝိပဿနာနဲ့ဆုံးမထားတဲ့အတွက်ကြောင့်တော့ तू ငြိမ့်မနေဘူးလားအေးတော်တော်လေးကြာတော့ဒီစိတ်ကပြန်ဖွေပြန်တော့လူကသူစိတ်ခိုင်းတဲ့အတိုင်းလိုက်လေလှုပ်လေလွယ်ပေါ့လူကိုဂုံသေးမေ့အောင်လှုပ်ထားလဲဘာတူလဲဒီစိတ်ကလှုပ်တာလားကိလေသာကလှုပ်တာဘယ်ထဲမှာဝင်ချယ်လဲနေပြန်မလို့ဒီစိတ်ကိုပြုပြင်တတ်မယ်ဆိုရင်ဒီတကာတော့မှာတဲ့အားလုံးမဖြစ်နိုင်တဲ့အရာဆိုတာမရှိဘူးလို့သူတို့သဘောပေါက်တယ်ဘာကိုပြုပြင်ရမလဲเอ้ยด้านอย่างหมดแล้วแม้สว่าพระอาจารย์กูดอเมียจี้กาบวชเนี่ยแหละปี่สงอ๋องปี่สิยุษาดิเนี่ยแหละปี่สงหน่ายอ๋องဆိုတော့ยีเวเจ่เนี่ยสุละกามวิเวงกาตုတ်ตันဆိုတော့ဒီตုတ်ตันကိုခေါ်တယ်မာตုတ်ตันလဲเอ้ยนี่สุละกามวิเวงกาตုတ်ตันဆိုတော့อเมยกาตุบะอเมยกาอเผยกาบดุเลလို့ဆိုရင်แม้สว่าพระบดุเลแม้สว่าพระပဲท่าတော့ဒါพระเตียပေါ့ဟုတ်တယ်မဟုတ်လားနံပါတ်1သူ့ဘာလို့လဲမေးတဲ့နေရာမှာဒီတကာတော့မတည်ကြည်ဒါသိပြီးသားအသက်ရှည်တယ်တူတယ်ဆိုတာလောကမှာမရှိဘူးလားအသက်ရှည်ခြင်းတူခြင်းဒီဘယ်သူကြောင့်လဲတချို့အသက်ရှည်တယ်တချို့အသက်တူတယ်လို့သူ့ဘာလို့လဲဟာထောက်မပြဘူးလားဘယ်သူကြောင့်လဲလို့ဖခင်ကမေးတယ်မေးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကဘယ်လိုဖြေတယ်လဲလို့ဆိုရင်ဘယ်သူကြောင့်လဲလဲအသက်တူတာအသက်ရှည်တာဘယ်သူကြောင့်လဲလူတော်ဘာရဲ့အသက်ကိုသတ်ခဲ့ရင်တိုးမယ်လူတော်ဘာရဲ့အသက်ကိုသတ်ခဲ့ရင်လူတော်ဘာဘဝတပိုင်းတစနဲ့ပြတ်မသွားဘူးလားပြတ်သွားတဲ့အတွက်ကြောင့်တူမြန်သောအကျိုးတရားကိုပေးလို့ရှိရင်ကိုယ်လည်းမဖြစ်လေတိုးမှာပဲအသက်တိုးမှာအသက်လူတော်ဘာရဲ့အသက်ကိုသတ်လိုက်တဲ့အတွက်ကြောင့်လူတော်ဘာဘဝပျက်စီးသွားသလားမပျက်စီးဘူးလားအသက်သတ်လို့ပျက်စီးလူတော်ဘာဘဝပျက်စီးသွားသလိုကိုယ်ဘဝလည်းမဖြစ်မယ်ပြစီမယ်ဟိုကသေးသလိုကိုလည်းသူဘုံကပြစီသလိုကိုလည်းဒါဖြင့်ဘုံကတံပတ္တိဟာပြတ်သွားတယ်
Bong a wibadi pi ma doa wula, ta cha jang na dura ma adegu ta pia mu jang, ta pia ta, ba du ta pia ta di ta cha la kan la, ku ne ta pia yin ka ya la, ku ne ta pia yin, ke ala ka ni yin di ku wa ta ta ba ma la, ba du jang ta, sai jang sai su wa sai fai ma ba du wen la lo, ki le la wen la lo, ho de mu la. Loba ni dosa ni ya yu jen ni loba ni turwa ko makan ni makan na pi de dosa ta ya ni kisu la le la ko turwa ko bai nai ta da la ma ta hu la ha ta che ga ro ma pyo ni a mya yi be ho de mu la pisi yau sa ni ya jen lo ko ma ta hu la ha turwa ko makan ni makan na pi lo ko ma ta hu la loba dosa ni che khan pi ro ba pi le yai ja nei ja ta ja phya ja la le ma shi bu la shi la turwa ni bwa ma pye ya hu la pye ya da phin ko le ba pye me bwa เปลี่ยนมั้ยบาเปลี่ยนมั้ยเลยบวงว่าเปลี่ยนมั้ยเด้บวงว่าเป็ดผาดิบ้าจ่องเลยบวงว่าเป็ดตั้วดาเนี่ยดิใบเนี่ยอัตถ์ชีมะล่ะโตมะล่ะเออตุบะลุเลงาไม่ได้อัตถ์ชีดาดิบ้าจ่องเลยอัตถ์โตดาดิบ้าจ่องเลยหลุไม่มีหูล่ะไอ้เหรอไปหลุจ่องขยันกะผีซะเลยสรุปตุรบ้าโลยะอัตถ์กูตัดเพ็ดหมู่จ่องมั้ยตุรบ้าโลยะอัตถ์กูตัดเพ็ดเด้สรุปดิลุลุลิเปียวไล่ถาแม้ปานาดิบานาตุรบ้าโลยะอัตถ์กูตัดเด้เพ็ด
ပြည့်ပြည့်တဲ့အတွက်ကြောင့်ဘဝကြီးဟာလုံးဝတုံးသွားသလားမတုံးဘူးလားတုံးသလို့ကိုယ်လည်းအသက်တူတူမလားရှိမလားဘဝမပြည့်ဘူးလားပြည့်အဲ့ဒါကြောင့်ပဲပါဏာတိပါဒကြောင့်ပါဏာတိပါဒဆိုတာဒီတခြားလားကံလားဘုရားကဘယ်သူကြောင့်လဲကံကြောင့်ဘယ်သူပဲကံလဲပါဏာတိပါဒကံကံတာဖြင့်လူရင်းအနှစ်ကိုပြောလိုက်ရင်ပါဏာတိပါဒကံဟာဆွဆွထန်လားပါဏာတိပါဒကံဟာဆွဆွထန်တယခံက สิกขะมาชื่อเด้กี่ดีกี่เลยดาวนล่ะลูกผิดอ่ะเปี้ยส่งอยู่เนาะอเปี้ยส่งอยู่มาผิดมาแล้วก็สิทธิ์ๆเด้มาอ้างนี่เด้บาเตียะแหละมะคันจินเนี่ยโธษะเตียะยะอยู่จินเนี่ยโลภเตียะจ่องเลยจ้าตัดจะดล่ะไม่ตัดจะอูล่ะโลภโธษะดิอุซี้ปี้เด้คาจ้ะแล้วตัตตวะดิตัดจะเผ็ดจ้ะลูกตัตตวะดิตูหมาก็อโจเตียะกูคันซ้าหะเด้จ่องกูแลบัวไม่เป็ดหะอูล่ะเป็ดหะกูแลอะเต้ไม่ตูหะอูล่ะโตอ่ะ ရှင်ဖုရားတဲ့နောက်တစ်ခုဆက်မေးမယ်တဲ့တချို့သောပုဂ္ဂိုလ်တွေကြတော့အနာကင်းနေတယ်တချို့သောပုဂ္ဂိုလ်တွေကြတော့ယောဂအနာတဲထူတယ်တဘွာလုံးမှာပါလဲရသမျှဆေးဘွားကနဲ့ကုံရတာတွေကိုမရှိဘူးလားဆေးနဲ့အသက်ရှင်နေရတာတွေကိုမရှိဘူးလားအနာတာရှင်ယောဂကြီးဆွဲနေတာဟုတ်တယ်မလားနာတာရှင်ယောဂကြီးဆွဲနေတဲ့ခါကျဒါဘာဖြစ်လို့လဲဖုရားဟုတ်တယ်မလားနာတာရှင်ယောဂဆွဲရခြင်းဒီဘာဖြစ်လို့လဲဆိုတ
bau dah le. Eh, mati awak ni saya dah la, ni saya biro, ni saya ni dah la, mana ni saya bula. Tapi, ni saya cintan ha, jadi kan ni ada la, makan ya bula. Pan le, ni saya ni dah di, tercane, ni saya ni dah di, tercane kan la. Alu ha, kan. Tapi, di kan ha, perlu jumpa. Sekian masih ni dek, kiri dah tengah dek, mati macam ni saya megah sura, tu bawa mana? Ni saya la. ညင်းစဲနေတဲ့အတွက်ညင်းစဲနေတဲ့သဘောဖြစ်တဲ့အတွက်ကြောင့်အဲ့ဒီညင်းစဲတဲ့သဘောလေးကြောင့်တတ္တဝါတွေဟာသူများသောအကျိုးတရားခံစားလဲခံစားလဲရအောင်ကိုယ်ကဘာဖြစ်သွားလဲနာတာရှည်ယောဂါတွေကြီးဖြစ်မသွားဘူးလားအနာယောဂါတွေထူသလားမထူဘူးလားအဲ့ဒီအနာယောဂါတွေထူတာဒီအနည်းဆုံးအကြောင်းတရားကဘာတို့ကြောင့်လဲကံအနည်းဆုံးအကြောင်းတရားကနောက်ွယ်ကအုတ်ချုပ်နေတာကကိလေသာကောင်းတဲ့ကိလေသာတွေလားမကောင်းတဲ့က
ตัวเนี่ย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 เนี
ဒီနာနာရှိယောဂဖြစ်မနေဘူးလား
di bawa jama lah polu pilu ya bau maya deh usah be sebo wakane tua kongyu biro tende tende sebo belak kongne sudah jang hodeh mula jauh wan lejen di tu dua bahpe le po biro yosun sobula sobula jauh jende lah nana si yoga pi dadi bajang le nado hulu cari hulu cari hulu macane kuke ma baby siri ka beda di balu bari ya bah balu tuan low meni ne huru wan lesan lagi lah hodeh mula Guma yoga tu lelu tuan melau ni, apa lelu? Sibuk sibuk di sike deh tu. Eh ni sibuk sibuk deh tu. Sihir ni malu biang. Pehau balai tercari hari lagi le dah dia. Bahne pehau melai. Dana ni kau pehau melayu lah. Dana ni pehye, teringa. Dana ni pehye, dila ni pehye, teringa apa? Tambah tane wih zan ni pehye, wih kambana. Zan zan ni pehye, tenai pehye, tenai lomuk seni lambok. วิบัตนาเนี่ยเผยมาดาลีเนาะก็แม่นๆยกได้ซ้ํามาตมุเสดาเพียงอมิเปญมาล่ะไม่เปียพูล่ะเอ้อเผยนี้ดิเนาะสิทธิ์บุสิทธิ์ยุคดิกูเผยเปียมาที่กันเตียก้องล่ะดิเว้ยไอ้เจ้าเบดินเสียฮ้อดุโลกันเตียก้องอ๋อโลพญาโกเต้กันกันเต้ฉินโลกระเดกลีตั้วหลุยงเนี่ยเต็ดล่ะบ่ล่ะกันก้องญินโลกันก่อลีหลุยงเนี่ยก้องล่ะบ่ล่ะอ๋องญินเมียนๆโลก้องตะเปียลีสุไลทาเนี่ยอ๋องล่ะบ่ล่ะบดุสิ กิเลสน่ะชินเลยเด้เดี๋ยวมึงดิกิเลสน่ะเผยได้เอาลงเลยซะมาเฮาได้มั้ยล่ะเอกิเลสน่ะเผยได้เอาลงเลยกันเอ๊ะเอมตันก้องมีกันหาเต็ดล่ะมะล่ะไม่ล่ะอูล่ะอ๋อเมียนเมียนบ่สิ้นสิ้นย่าไหนล่ะไม่ย่าไหนถ้าอย่างหมดลูกตุบะลูกเลงก็มีเด้เมียนสวาพะยาเด้ตะโจดตัตตวะเด้อ่ะอัตถ์ตูเด้พะยาอัตถ์ศีเด้พะยาเด้ถ้าหาบ่จ่องเลยลูกมีเด้คําพะยาก็อัตถ์ตูจิ้งเนี่ยอาจารย์เตียติตุระบ้านอัตถ์กูตัดเผ็ดแค่
Xiang jin yin tacha na tacha la sai da. Blu ma blu le sai. A di sai the ma chi de kileda shi mu ma shi mu. Kileda shi mu ma shi mu. Shi ni yin no tu ba lou ma le tat ma be. Ma shi bu so yin no. Adika kileda no be the ma le. Tha phin a the shi jin ko ha ko ni ko han ne ko pyan mi jin jan jo ko bwa mya a thong mae so ma ya nai mu la ya la. Sai kaung tha. Ba le. ตุรมะนี่เอ่อพอมาตั้งเมဖြတ်เมဆိုတော့စိတ်ထားမျိုးဒေါသစိတ်မျိုးလျှော့ပလိုက်ဖဲပလိုက်ဒီသောတာကြီးကိုဖဲပလိုက်တာနဲ့တပြိုင်နဲ့အသက်ရှည်မလားမရှည်ဘူးလားအဲနာသာရှည်ယောဂကြီးဖြစ်နေတယ်ဆိုရင်မိမိတို့လောကဘောနေတဲ့ဆေးဝါးနယ်ကောမကူအောင်လားကူအောင်လားစားပါမစားနဲ့လို့တော့မပြောပါဘူးဒါပေမဲ့ယင်တွင်းမှာရှိနေတဲ့သူတမားကိုညှင်းဆဲခြင်းနဲ့စိတ်ကလေးကိုဖြတ်ပြီးစမ်းပါညှင်းဆဲခြင်းန
ဒီကိလေသာကလိုက်နေတာပဲမလိုက်ဘူးလားစိတ်ပုံစိတ်ယုံလေသူကသူ့အတူများကိုတတ်ချင်းဖြတ်ချင်တာလဲဘုံညှင်းဆဲကျင်တာညှင်းဆဲကျင်ညှင်းဆဲကျင်နေဆိုတာသူများဘာလုပ်တယ်လဲဆိုတာကိုလိုက်အကဲခတ်ပြီးတော့ဘယ်လိုနှောင့်ရှင်းရမလဲဘယ်လိုဖြစ်စီရမလဲကိုခေအဲ့လိုပြောရရင်တော့ဟိုတိုင်းဒီတိုင်းပေါ့ဗျာဟုတ်တယ်မို့လားဟိုတိုင်းဒီတိုင်းသူများအကဲခတ်ကြည့်နေတာဘာလုပ်နေတယ်လဲဆိုတော့တိုင
ဒါနံပါတ်2ရောက်ခါကျတော့ရှင်ဖျားတဲ့ဘုံဝရဲ့ပစ္စည်းဥစ္စာရဲ့နှမျိုးကိုသူ့ဘာလူကမေးနေတာနော်ဘဝနဲ့ဒီနှစ်ခုပြည့်စုံဖို့ရန်အတွက်သူ့ဘာလူလင်ကမေးလို့ခင်ဗျားကဖြေးနေတာတချို့ကြရုပ်ချောတယ်ဗျာတချို့ကြတော့ရုပ်ချောတယ်ဗျာလေရုပ်ချောတာရုပ်ဆိုးတယ်ဗျာလေရုပ်ချောတာရုပ်ဆိုးတာဘာဖြစ်လို့လဲဗျာသူ့ဘာလူလင်ကအပေါ်ရန်ရုပ်ကြီးကိုကြည့်ပြီးမေးနေတာနော် ตัวอตวินกูตัวเมียนได้ล่ะถ้าแลอธิกเปียวให้เนาะกั้นจ่องมั้ยบดุจ่องแลกั้นจ่องมั้ยดิกั้นเตยพระพุทธวาทาวินนี่ก็กั้นล้วชฉะล่ะโอ้ยุบช้อดาแลกั้นจ่องบ่กว่ายุบซ้อดาแลกั้นจ่องบ่ฮอดเด้มล่ะอ้าบดุรู้บดุรู้มาซัดออกมาบลุลาได้บลุลุกขะได้ด้วยจ่องยุบซ้อดาฮะบลุลุกขะได้ด้วยจ่องยุบช้อดาอุมาตันติรู้สู้ยุบช้อดาตะชาจ่องล่ะกั้นจ่องล่ะกั้นจ่องมั้ยยุบซ้อดาติแลบดุจ่องแลกั้นเตยนี่จ่องมั้ย กันเตยาฤจองเวกันหาอธิกาลาสรบกันหากันหาอโจยินเนาะหมั่นเนี่ยอจองยินเนาะหมั่นเนี่ยตู้โอ่อุ่ชุ่ดาเนี่ยอจองพยาชื่อดล่ะไม่ชื่อหูล่ะเวต้ออจองอ่ะบดุแลหลุไม่เห็นเนาะดอดะเตยาเบเตยาแลดอดะเตยาดิปิสุบังกาละมาดอดะจี้เดปกโกโกจี้เลติเลมองนี่ตั้นลาดล่ะไม่ตั้นมูล่ะอตวยอ้าดินีเมี้ยนไปแล้วลาดล่ะไม่ลาหูล่ะจันนั้นเนี่ยอตวินอ่ะป้อลาเลละก็ยุบซู้ตัวอี
ဒါမဲ့ပစ္စည်းတော့သူဘာလောက်ထားလဲစုထားသိမ်းထားတယ်ဟုတ်တယ်မလားပစ္စည်းသိမ်းထားတယ်နေသားထိုင်နဲ့ဩရိအိနေနေရာကဏ္ဍပတ်ဝန်းကျင်ကြည့်ပြန်တော့လဲခဏညာဟုတ်တယ်မလားအေးတင်းနေတယ်ရှိရလားဒါဖြင့်သူ့ကိုဘေးကနေကြည့်လိုက်တဲ့အခါကျဥစ္စာပေါ်တယ်လို့ပစ္စည်းဥစ္စာချမ်း